ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့ Inbox လို့ပေးခြင်းတဲ့ပစ္စည်းလေးကတော့ကျွန်တော်တို့ယူရီးယားနိုင်ငံလို့ယူရီးယား brand တစ်ခုဖြစ်တယ်ကျွန်တော်တို့ blue goa ထုတ်တဲ့ BC 30ပေါ့နော် BC 30ကျွန်တော်တို့အပြားပတ်လေးပေါ့ Emblem အပြားပေါ့နော်ဒီကောင်းရပတ်လေးနဲ့ကျွန်တော်မိတ်ဆက်ပေးမှာဖြစ်ပါတယ်ဒီကောင်လေးကတော့ကျွန်တော်တို့ခုလိုကာလမျိုးမှာဆိုရင်မီးရလာတဲ့အချိန်ကတအားနေပြီးတော့ပြတ်တဲ့အချိန်ကတအားများတယ်ပေါ့နော်အဲဒီအချိန်မှာဆိုကျွန်တော်တို့ကရေကိုစိန်ဆွဲပြီးတင်လို့မရဘူးရေကိုကျွန်တော်တို့ကမြန်မြန်ရဖို့အတွက်ကိုတော့တေးချတယ်ကျွန်တော်တို့ရေမြန်မြန်တင်ပေးနိုင်တယ်တို့ရေမြန်မြန်ဆွဲဆုပ်နိုင်တယ်ကျွန်တော်အမှန်မျိုးဒီလိုပတ်လုံးပေါ့လိုအပ်ပါဒါဆိုရင်ကျွန်တော်တို့ blue ကိုထုတ်တယ် BC 30ပတ်လေးကိုကျွန်တော်တစ်ချက် unboxing လုပ်ပြီးတော့တေးလာကြည့်လိုက်မယ်နော်ဒီကောင်ကတော့ကျွန်တော်တို့ blue ကို BC 30ပဲဖြစ်ဖြစ် blue ကိုဒီဂျပန်မှာဖြစ်ဖြစ် blue ကို BN 30ပဲဖြစ် BN 5ပဲဖြစ်ဖြစ်ပေါ့နော် blue ကိုပန်းတော်တော်များများကတော့တုံးထားတဲ့ပေါ်ကတော့ကျွန်တော်တို့ယူရီးယားပေါ်ပေါ့နော် NSK ပေါ်တုံးထားတာဖြစ်တဲ့အတွက်လုံးဝဟိုလောင်းတိုင်းလည်းတုံးလို့ရတယ်လက်ရှိတုံးနေတဲ့အချိန်မှာဆိုလို့ရှိရင်လည်းအတန်ကတခြားပေါ်တွေထက်ပိုပြီးတော့ညိနေပေါ့နော်နောက်တစ်ခုကကြာပါလဲဆိုလို့ရှိရင်သူ့မှာတုံးထားတဲ့ material ဒီ mold design တွေကလည်းမိုက်တယ်နောက်တစ်ခုက blue ကိုကသူတို့ရဲ့ဒီယူရီးယားပြည်တွင်းတုံးဖြစ်တဲ့အတွက် quality ကတော့လုံးဝရှေ့လဲရှေ့စိတ်လဲစိတ်ချတယ်ပေါ့နော်လူတွေမှာဆိုလို့ရှိရင်တော့ကျွန်တော် 100% ကြီးကွာရောမှာကျွန်တော်တို့ stainless steel shutter ကိုတုံးထားတယ်ဘောကတော့ Julia NSK ဘောကိုတုံးထားတယ်ပေါ့နော်အလုံးတည်းပြည့်တယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့ထူထူထက်ထက်ရှိတယ်ပြည်တွင်းတုံး Julia ရဲ့ဒီ time ပြည်တွင်းတုံး quality ဖြစ်တဲ့အတွက်အရင်တွေကလည်းစိတ်ချရတယ်ပြီးတော့လို့ရှိရင်သူ့မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ sock switch ပေါ့နော် socket နေပညာတုံးထားတယ်ကျွန်တော် switch ပေါ့ဟိုကျွန်တော်ရေမော်တာကိုဖွင့်လိုက်အောင်ပိတ်လိုက်အောင်ရေတက်လားမတက်လားအဲ့လိုမျိုးမေးစရာမလိုပဲနဲ့သူက socket နေပညာကိုတုံးထားတယ်နောက်တစ်ခါလူထဲမှာတုံးထားတဲ့ဟို condenser MB ကလည်းအရင်မိုက်တယ်ဗျဟိုတောက်နေပေါ့နော်သူက 20UFC ရှိတယ်နောက်တစ်ခုကကျွန်တော်တို့ maximum head အနေနဲ့ဆိုလို့ရှိရင်တော့35 meter လောက်ပြီးတင်လို့ရတယ်ဗျ10 minute ကိုရတဲ့ရေပမာဏက125 liter ဗျဥပမာဆိုပါဆိုကျွန်တော်တို့အောက်ကကန်ရေတင်မယ်နှလောကတော့3လောက်လောက်ဆိုလို့ရှိရင်တော့ကျွန်တော်ဒီလိုပန်မျိုးကိုတုံးတင်တယ်ဗျဂျပန်ကတော့ဒီလိုပန်မျိုးကိုတုံးတင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မီးလာတဲ့အချိန်ကအရင်တူတောင်းတဲ့အတွက်အဲ့အချိန်မှာကျွန်တော်တို့က10 minute ကိုရတဲ့ရေလီတာများဖို့ကကျွန်တော်တို့အတွက်ဒီအချိန်မှာတေးရှင်မကရေးကြည့်တယ်ဗျဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်မီးအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့50 hexes မီးဟိုအနေနဲ့ဆိုဘုတ်အနေနဲ့ဆိုရင်တော့ကျွန်တော်တို့220 230ကိုရှင်တုံးလို့ရတယ်ဗျနော်နောက်တစ်ခုကကြတော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ IP 55 waterproofတက်ကတော့ချိပါတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့သူ့ရဲ့မော်တာရဲ့အားအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဟိုတကောင်ပေါ့တနည်းအားဖြင့်တော့ကျွန်တော်တို့က950ဝက်လို့ပြောတယ်လူကမော်ဒယ်နံပါတ်ကကြာလို့ရှိရင်တော့ BC 30MB ပါသူ့မှာတုံးထားတဲ့ MBR အနေနဲ့ဆိုရင်တော့ကျွန်တော်တို့ဟိုသူ့မှာတက်လာနိုင်တဲ့ MBR ဆိုတော့ 5.6 လောက်ရှိပြီဗျဒါမှဆိုလို့ရှိရင်ကျွန်တော် name plate ကြီးကြီးပါ name plate ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့လုံးဝလူရရစာနေပဲတို့ရမယ်ဒီလိုလို့ရှိရင်ကြည့်ကြည့်ပါနော်ဟိုကဟောရပါလုံးဝတက်တက်ရရရှိတယ်ကျိုးတွေကလည်းတောင်းတောင်းတင်းနေရှိတယ်ဗျနော်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ blue ကိုရဲ့ BC 30ကျွန်တော်တို့ရှင်မော်တာလေးကိုဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့တဲကူမြန်မာ 2M machinery တဲကူမြန်မာစက်ပစ္စည်းရောင်းစင်တာအမှန်နဲ့စက်လေးစီမကြည့်ကြည့်တဲ့ကျွန်တော်လည်းနေဒီလမ်းကြောင်းဆန်းချောင်းမြို့နယ်ရန်ကုန်မြို့ပုံနံပါတ်ကတော့39 883 4410ရှိလေးကိုပေးရမရှိဆက်တွဲဝယ်ယူနိုင်ပါတယ်